မနက်ပြောရင်ဒီကင်းနဲ့ဒီတရုတ်ဆောင်လာတာတက်ဒီ runway ပေါ်မှာရှောက်ရတဲ့ဟာအရင်ကြိုက်တယ်ပေါ့နော်ဒါပေမဲ့အခုလည်းတစ်ခါတလေဒီပွဲရှင်တော့ခေါ်ရင်တော့ရှောက်ဖြစ်မယ်တော့ထင်တယ်ကျွန်တော်တို့တော့ကြာတော့တကယ်ဟိုဒီ show ရှောက်တဲ့ဟာအရင်ယူသွတ်ပြီးတော့ဒါယူသွတ်ပြီးတော့ဒါကိုယ့်ရဲ့ဟိုဟိုဘယ်လိုမှမလဲကိုယ့်ရဲ့တကယ်အမှုပညာအစစ်ကိုခံယူပြီးတော့ကိုကလုတ်ခဲ့တာဆိုတော့လေ super mall အဲ့ပေါ်အရင်တော့တော့ဟိုဘာတာဝန်မှကိုယ်မှမရှိဘူးပေါ့နော်ကိုယ့်ရဲ့ဒီ life မှာပဲကိုယ်တယောက်တစ်ဖက်သားဒါပေမဲ့အိမ်အောင်ကြလာတဲ့ဒီခလေးတွေရှိတာခါတော့ကိုယ်မှတာဝန်ယူမှုတွေအဲ့လိုမျိုးတွေဒီကိုတာသမီပေါ်မှာဒီတာဝန်ယူတာမတူတော့ဘူးပေါ့နော်ဟိုပို့ပြီးတော့တာဝန်လည်းကြီးလာတယ်နောက် life ကလည်းမတူတော့ဘူးကိုတယောက်တည်းရှိတဲ့ဟာနဲ့ကိုမိသားစု family life လေးဖြစ်သွားနေမတူတမျိုးစီပေါ့နော်နှစ်ခုလုံးတော့ပြောဖို့ကောင်းပါကျင်းလာပါတော့ဟုတ်ဒီလီလီကငကိုတဲ့ကလည်းလီလီဆိုင်အမြဲတမ်းအားပေးနေကြအောင်လီလီကလည်းကို့ညီမလေးလိုဖြစ်နေရအဲ့လိုဆွေမျိုးလိုညီမလေးလိုအမြဲတမ်းတိုင်ပင်ပေါ်အဲ့လိုမျိုးဖြစ်နေတော့လာပြစ်တာဟုတ်ဟုတ်ငယ်လီလီညီမလေးဒီထက်မကအမြင်မှုတွေအများကြီးရပြီးတော့ဆိုင်ပွဲတွေလည်းအများကြီးဖွင့်နိုင်ပါစေလို့ဆုတောင်းပေးပါတယ်။အခုတော့ဟိုအနုပညာလုပ်တွေတော့နားထားတယ်ပေါ့နော်။အဲခလေးလေးသားလေးလေးနှစ်ယောက်ရပြီဆိုတော့ဟိုအနုပညာလုပ်တော့အခုတော့မလုပ်ဖြစ်ပါဘူး။ဟုတ်ကဲ့ပါ။ဒါစီပွားလေးလေးတို့ရတော့ဒါအင်မပလိုက်တာ2015ကပြုလိုက်တာပေါ့နော်။အခုဆို2023 8နှစ်ပြည့်ပြီပေါ့။ဟုတ်ကလေးသားတော့ခလေးရသားအကြီးလေးက6နှစ်အငယ်လေးက4နှစ်ခွဲ။အဲအနုညာသက်တမ်းဟိုပေါ့10နှစ်လောက်ပေါ့ဟုတ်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 ကဲ့ဟုတ်ကဲ့ဘလို့ကြမပြည့်ပြည့်ဆိုတော့အဓိကတော့အမျိုးသားနဲ့ကိုယ့်ပေါ်အရန်ကောင်းလို့ပေါ့နော်သူကတကယ်ကကိုယ့်ရဲ့ဒီ right person ပေါ့အဲ့လိုမျိုးကိုယ်ကစိတ်ထဲမှာအဲ့လိုခံယူရတဲ့ပြည့်ပြည့်သွားတာဟုတ်ကဲ့ပါသူကတော့လုံးနားလည်းသိရတာကတော့ကောင်းလို့ရှိတယ်။သူကတော့တုံ့ပြန်လို့ပြောတာ။ဒါကလည်းပဲလို့ဆက်ကြည့်လို့ရှိတယ်။အဲသူကတော့အဲ့လိုမျိုးဟိုတားလာရဲ့ဘာအဲ့လိုမျိုးတော့မရှိဘူးပေါ့နော်။ဒါပေမဲ့ကိုကလည်းဒီအိမ်တော်တစ်ခုပြုတ်ပြီးဆိုတော့ကိုယ့်ကလေးကိုအချိန်ပြည့်ပေးချင်တာရဲ့ကြောင့်နောက်ပြီးတော့ဒီအမျိုးသားရဲ့လုပ်ငန်းပိုင်းမှာလည်းကိုကအဲ့လိုလုပ်ပေးနေရတဲ့ရှိရယ်ဆိုတော့ကိုကဒီဘက်ကမအားလို့မလုပ်ဖြစ်တော့တာပေါ့။ဟုတ်ပါဘူး။ကျွန်တော်တို့မှာကြာပြီးဆက်ပြရအောင်ไหนซะเอาไอ้พวกอ่ะเป็นแล้วเนี่ยเอออํานาจเนี่ยเนาะดีกินน่ะดิตะยุ้งส่งมาราแท้ดีรันเวย์พอมาช่อได้ห่าวยังไจได้ป่ะเนาะだแม้อะคือแต่คันตะลีโหปวยชิเนาะขอเองเนาะช่อขึ้นมาเนาะทีเนี่ยဟုတ်ကဲ့ပါဘာလို့ဆိုကြတာလဲဘာလို့စားရတာလဲတက်ပေါ်တော့ကြောက်ပေါ်လာပြည့်ရှိဟုတ်ကဲ့ပါဘာကြောင့်လဲဘာကြောင့်လဲအဲအဲ့တော့လာခင်ဗျားလည်းအဲ့တော့တေချာတော့မပြောတတ်ဘူးပေါ့နော်ဒါပေမဲ့ခင်ဗျားတို့တော့ကြာတော့တကယ်ဟိုဒီ show ရှောက်တဲ့ဟာအရင် YouTube ပြီးတော့ဒါ YouTube ပြီးတော့ဒါကိုယ့်ရဲ့ဟိုဟိုဘယ်လိုမှမလဲကိုယ့်ရဲ့တကယ်အမှုပညာအစ်စ်ကိုခံယူပြီးတော့ကိုကလုတ်ခဲ့တာဆိုတော့လေဟုတ်ကိုလည်းဒါခက်ပြတကယ်ချင်းနေကြတော့ဘယ်လိုဖြစ်မလဲခင်ဗျားရေချင်လားအခုတော့မှန်တိုင်းပြောတော့ကိုလည်းဒီအမှုပညာနဲ့နည်းနည်းအဆက်အသွယ်ပြတ်နေတော့လေအရင်တော့တငယ်ချင်းတွေကဒီခေမားတော့ online လို့ဒီမြန်နိုးဝေတို့နောက် msign တို့ပေါ့နော်ဟုတ်အခုလည်းသူတို့လည်းဟို online ဆိုလည်းတက်သွေးအိမ်အောင်ကြကုန်ပြီဆိုတော့ခေမားလည်းအခုနောက်ဆိုဟိုမင်္ဂလာဆောင်တော့မှာဆိုတော့လေဟုတ်ကဲ့ပါဒါက super mode ကိုဒီကထိုက်တော့ပါလေဒါခေတော့ဒီကနေ့ဆိုတော့ဘောရဘူး super mode အဲ့ပေါ့အရင်တော့တော့ဟိုဘာတာဝန်မှကိုယ်မှမရှိဘူးပေါ့နော်ကိုယ့်ရဲ့ဒီ life မှာပဲကိုယ်တယောက်တစ်ဖက်သားဒါပေမဲ့အိမ်အောင်ကြလာတဲ့ဒီခလေးတွေရှိတာခါတော့ကိုယ်မှတောင်းယူမှုတွေအဲ့လိုမျိုးတွေဒီကိုတာသမီပေါ်မှာဒီတာဝန်ယူတာမတူတော့ဘူးပေါ့နော်ဟိုပို့ပြီးတော့တာဝန်လည်းကြီးလာတယ်နောက် life ကလည်းမတူတော့ဘူးကိုတယောက်တည်းရှိတဲ့ဟာနဲ့ကိုမိသားစု family life လေးဖြစ်သွားနေမတူတမျိုးစီပေါ့နော်နှစ်ခုလုံးတော့ပြောဖို့ကောင်းပါတယ်ဟုတ်ပါဘူးခိစ္စဆိုတာဒီမှာလေးပြောလို့လားသိစားပါလေဒါကတော့ကျွန်တော်ကအားကြီးစီပါဒီကစားအဓိကတော့ခင်ဗျအအစားနည်းနည်းလေး weight တက်လာမယ်ထင်အစားနည်းနည်းရှောင်အဓိကကငယ်နည်းလေးငယ်သေးလို့ထင်တယ်အဲ့လိုမျိုးနည်းနည်းအစားရှောင်တဲ့တန်းနဲ့ weight ကျတဲ့တဲမှာပါတယ်ပေါ့နော်ဆိုတော့နည်းနည်းလေးကိုတက်လာပြီးထင်တယ်ဆိုလို့ရှိရင်အ6နိုင်နောက်ပိုင်းဆိုညစာမစားတာတို့ပါတို့အဲ့လိုမျိုးတော့လုတ်ဖြစ်တယ်နောက် fasting လုတ်တာတို့ပါတို့အဲ့လိုမျိုးဆိုတော့ weight ကတော့အကျမြင်တယ်အစားမတော်ဘူးလို့ပြောရပါတယ်အင်းသိလို့တော့ကလာရတယ်အဲ့ဒီလိုပါရှိတယ်အဲ့လိုမျိုးတော့အဲ့လိုမျိုးကန်လိုက်တော့နည်းနည်းပေါ့ပေါ့ပေါ့ပါဟာလေးစမှာရိုက်ဖြစ်မယ်ထင်တယ်ဟုတ်အဲ show ဆိုလို့ရှိရင်လည်းတကယ်အဲ့လိုဟိုကိုအရန်အဲ့လိုမျိုးရှောက်ရှင်တော့ဥမာကိုဂျုံလုတ်တဲ့ပွဲမျိုးပါမျိုးဆိုရကိုဂျုံကန်လိုက်တော့ရှောက်ဖြစ်မယ်ထင်တယ်ဟုတ်ဟုတ်ကဲ့ဟုတ်ဟိုဒီအနုပညာလောကနဲ့လည်းဆက်သွယ်ပြနေပြီဆိုတော့ဟိုပရိသတ်ကြီးလည်းဒီဟိုဒီခန္ဓာတိုက်လို့မမေ့ပဲနဲ့အမြဲတမ်းတတိယနေပြီပါလို့နောက်ပြီးတော့ပြိတ္တကြီးရဲ့ကျမ်းမာပါစေချမ်းသာပါစေ